ပညာတေသစောစောပြောပြီအကြောင်းအောင်ဖြစ်တဲ့အကျိုးတွေမဟုတ်ဘူးဝိုင်းသတ်မှတ်တာလို့တွင်းနေတဲ့အတွင်းနေအဖြစ်တရားတွေမဟုတ်ဘူးဘာတရားတွေခေါ်တော့ဥစ္စာစာမှာတော့အတွင်းတရားတွေလို့ခေါ်တယ်ဝိုင်းသတ်မှတ်ထားတယ်ခေါ်တဲ့လူသတ်မှတ်တဲ့လူကလည်းသတ်မှတ်တယ်ခေါ်တဲ့လူကလည်းခေါ်တဲ့ခါကျတော့ဒီအမည်ကြီးတွင်းနေတာနော်ဒီအမျိုးမျိုးရှိပါတယ်အတွင်းပညာတဲ့အထင်ပညာတဲ့ဘယ်လိုပဲဖြစ်ဖြစ်အကြောင်းကြောင့်ဖြစ်တာမဟုတ်ဘူးအဲ့ဒါကြောင့်ဒီပညာထဲမှာပြိဿသောဘာညာလို့လို့မရဘူးပရမတ်ကြတာလေပရမတ်ထတရားမှန်သမျှသူ့အကြောင်းရှိမှသူ့အကျိုးပေါ်တာဖြစ်လို့ပြိဿသောဘာဒီအဆင့်ကိုတက်လို့ရတယ်သို့တော့ပရမတ်ထဒီမပေါ်သေးပဲနဲ့တော့ပြိဿသောဘာဒီလို့မရဘူးဘာလို့လဲပရမတ်ထတရားမှားတာလေအကြောင်းကြောင့်အကျိုးဖြစ်တယ်ဆိုတဲ့ပြိဿသောဘာဖြစ်စဉ်အမှန်ရှိလို့အခုတော့အားဒီသိလိုက်ပြီသိလိုက်တဲ့အခါခုနပြောတယ်အရင်ကဟာနဲ့အခုဟာနဲ့နောက်ဖြစ်မဲ့တိမာနဲ့အတူတူပဲလားဆိုရယ်တန်မြတန်မြတန်တရားမျိုးတွေလည်းမရှိတော့ဘူးဘသူဖန်ဆင်းတယ်လို့လည်းမရှိတော့ဘူးအဲ့ဒါဆိုရင်အယူတဲ့တန်တရားဆင်သွားတော့သူကြတော့ကင်္ခာဝိတရဏဝိတုဒ္ဓိလို့ခေါ်တယ်ဘာလို့ခေါ်တော့တရားရဲ့ပထမပိုင်းတရားရဟိုကအဲ့မှာတစ်ဖြတ်ဘယ်လိုလဲဆိုတော့နာနဲ့ရုပ်လို့꿰တိတော့ဒိဋ္ဌိဆင်းသွားတယ်အခုအကြောင်းကြောင့်အကျိုးဖြစ်တယ်လို့တိတော့ပရိသတ်သမ္ပတ်တိတော့ဝိသိကိစ္စဆင်းတယ်ဘာဆင်းတော့ဝိသိကိစ္စဆင်းပါအဲ့တော့လူတွေကိုအပယ်ပို့တယ်တရားပို့နိုင်တယ်ကိလေသာအဖြစ်ကနေတရားပို့နိုင်တာဒီနှမျိုးပဲရှိတယ်ဒီနှမျိုးဆိုဒိဋ္ဌိနဲ့ဝိသိကိစ္စအခုနာမရူပပရိစ္ဆေဒဉာဏ်တကယ်ရရင်ဒိဋ္ဌိကွာတယ်ပစ္စယပရိက္ခဉာဏ်ဆိုတဲ့ပရိစ္ဆသောဥပတ္တိသိရင်ဝိသိကိစ္စကွာတယ်ဆိုရင်နောက်ဘဝအတွက်အပယ်မျိုးစီမအောင်တော့ဘူးအဲ့တော့ရှင်းစရာတည်းကြီးကဒီပစ္စယပရိက္ခဉာဏ်ပေါ့ဒီပရိစ္ဆသောဥပတ္တိရောက်သွားပြီဆိုရင်ဒုတိယဘဝမှာမောက္ခအပယ်မလားလို့သူ့ကိုသုလသောတပန်ဖြစ်တယ်လို့ခေါ်တယ်အစစ်တော့မဟုတ်ဘူးသုလသောတပန်ဆိုတာဟိုမာကနောင်ဆရာတော်ကတော့သောတာပန်ဖြစ်ပုဂ္ဂိုလ်စစ်နဲ့တူသောသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်အစစ်နဲ့တူသောပုဂ္ဂိုလ်ဖြစ်တယ်သုလသောတာပန်ဖြစ်သောတာပန်ဖြစ်ပုဂ္ဂိုလ်စစ်နဲ့စနစ်တူဟန်သုလသောတာပန်မြည်ပါပေ၏လို့သူတို့သုံးတယ်အဲ့မှာအဖြစ်နဲ့စနစ်ကိုဆရာရဲ့လို့ခွဲသုံးတယ်တကယ်သောတာပန်ဖြစ်သွားတာကအဖြစ်ကိုယ်စားတကယ်သောတာပန်တော့မဖြစ်ဘူးဒါပေမဲ့အပယ်ကြနိုင်တဲ့ဒိဋ္ဌိနဲ့ဝိသိကိစ္စလေးတဘဝစာမျိုးကန်းသွားတော့သောတာပန်မဖြစ်ပေမဲ့အဖြစ်မဟုတ်ပေမဲ့စနစ်တူတယ်တဲ့အဲ့လိုသုံးတယ်ဘာလို့လဲဆိုတော့သောတာပန်အစစ်ပုဂ္ဂိုလ်လည်းနောက်ဘဝမှာအပယ်မလားသလိုဒီပုဂ္ဂိုလ်လည်းနောက်ဘဝမှာအပယ်မလားဘူးအဲ့လိုတူတာကိုဆရာကြီးကစနစ်တူတယ်လို့အဖြစ်နဲ့စနစ်ကိုသူကအဲ့လိုလေးခွဲပြောက်သွားတယ်ဘာဖြစ်ဖြစ်ဒီဉာဏ်လေးဟာဝိပဿနာအထုတ်ရှိပထမတစ်ဆင့်ပါပဲဒီတဆင့်အောင်ရင်ဘာဖြစ်လဲစီနောက်တဘဝအတွက်အပယ်မကြဘူးတော့သိကြတယ်အဲ့ဒီနောက်ဘဝတော့မသိကြဘူးဘာလို့ဆိုတော့ तू ကအမြင့်ပြုတ်မဟုတ်ဘူးနော်ဒီထားကြွခြင်းကျุလွန်ခြင်းကိုရှင်းပြနိုင်တာရှိတာပဲအမြင့်ကိုတူးပြနိုင်တာမဟုတ်ဘူးဘာလို့ဆိုတော့ဒါလောကုတ္တရာကုသိုလ်မဟုတ်ဘူးလောကုတ္တရာကုသိုလ်ဖြစ်လေမဲ့ကုသိုလ်သာဆံရာကိုအမြင့်ပြုတ်နိုင်တာလောကီကုသိုလ်တွေကတော်တော်စွမ်းအားကောင်းတဲ့ဝိပဿနာကုသိုလ်ဒီပင်လေဂိုင်းချိုင်တဲ့သဘောလောက်အတိမတိယုံနှိကွထားတဲ့သဘောလောက်ပဲရှိရနော်အဲ့တော့ပြိဿသုံးပါးသိပြီဆိုလို့ရှိရင်တော့ဟုတ်ပြီအကြောင်းကြောင့်အကျိုးဖြစ်တာဘယ်ရာမှအခိုင်အမြဲဘယ်တကိုးချင်းကမှဖန်ဆင်းထားတာမရှိဘူးလို့စိတ်ထဲမှာအမြင်ရှင်းသွားပြီဆိုရင်တော့ရဲရဲကြည်ရဲသွားတယ်ရဲရဲကြည်ရဲတာဆိုတာဘယ်ပြမဘုံမှလည်းမကြောက်ဘူးဘယ်တကိုးချင်းဘုံမှလည်းမကြောက်ဘူးအဲ့တော့ဒီလိုကြီးများခုဖြစ်ပြီးတော့ခုပြတ်သွားတာပါလို့ပြောရှိရင်ကဲကျတော့ဒီကိုရှင်ကိုဖန်ဆင်းရှင်ကိုမယုံလို့ဘယ်သူမှဆိုကိုယုံရင်ကိုယ့်ကိုကြောက်တယ်အဲ့တော့ယုံကြည်မှုဆိုတာသိပြီးတော့အရင်ကြီးမယုံနဲ့အဲကိုယောပြီးကိုကြောက်ကြတာအဲ့ဒီပြမနာဝါဒီတွေဆိုရင်လည်းပဲခုဖြစ်ပြီးခုပြတ်တယ်ဆိုတာသူတို့မပြောရဲဘူးဘာလို့ဆိုတော့သူတို့ကိုယ်ကိုယ်ကပြမကြီးဖန်ဆင်းထားတာဘယ်တော့မှမပြတ်စီရဘူးလို့ပြောထားကြီးကိုဟာခုဖြစ်ပြီးပြတ်သွားပဲလို့ပြောကိုမပြောရတာပြောရင်သူတို့ကမိုးချုပ်ပြတ်လာပေါ်ကြောက်တာအဲ့တော့ငရဲကြီးရာတို့ဘာလို့ဆိုတော့ဟိုအပါရပေါ်ချမ်းသာကိမှုတွေက
တကယ်ဖြစ်လို့သိမ့်ပါဘူးကြောက်လို့ကြုံနေကြတာတော်တော်များများပဲကျွတ်လို့လေဘုရားဘာသာတွေကငရဲရုံတော့ငရဲကြိုက်တော့ကြောက်တယ်မလားကြောက်တယ်အခုကကြောက်သေးလားဟမ်ဟာအခုလည်းကြောက်တော့မလားတရဏကိုးစားသူကိုအပေကအကာအကွယ်ပေးတယ်အဲ့ဒါကြောင့်တရဏခေါ်တယ်ကြားဘူးတယ်မလားတရဏကိုးကွယ်ရာဟူပြီးဆိုတာတရဏပါတော့ကိုးကွယ်ရာဆိုတာဘာပြောတော့ကိုးစားယုံကြည်သူတိုင်းကိုကာကွယ်ပေးတယ်လို့ပြောတာဘယ်သူတော့ဘယ်ဟာကြီးတော့ဖရာရဲ့တရားရဲ့တန်ခါတို့တော့မကိုးစားဘူးလားကိုးစားပါတယ်ဗျာအဲ့လိုကိုးစားတဲ့ပုဂ္ဂိုလ်တိုင်းကိုအပေလေးပါမကြောက်အောင်စင်ရဒုက္ခမရောက်အောင်ကာကွယ်ပေးတယ်ဆိုတော့မယုံလားယုံပါတယ်ဗျာနေရာကြီးမှာတော့ကြောက်လားကြောက်ပါဘူးဗျာအဲ့ဒါဥစ္စေလို့ဗမာနိုင်ငံသားဒီကြောက်ကျင်ပိုင်းတော့တော်တော်ရှင်းရတယ်ဥစ္စေကတော့ဟိုနားလည်လွယ်ဆုံးနဲ့ရှင်းပါတယ်တေချာတာတစ်ခုကတော့ကျွတ်တို့ဖရာကရွေးကောက်ပွဲလာပြီးတော့ဝန်ခံတဲ့အမတ်လောင်းဖို့ပါဘူးလို့ပေးသားနဲ့တွေ့ရင်တမျိုးမစမ်းရပါကမှန်းပြောပြီးပြီးရင်မေ့မေ့ပြောပြောသဘောလည်းမထားတတ်ပါဘူးဟိုပါဇက်ကပြောပြီးရင်သေချာမှပြောပါတယ်ပြောတဲ့တိုင်လေမှန်ပါတယ်မယုံမရှိပါနဲ့လို့မနှလုံးမှားတယ်ဗျဟိုယုံကြည်ပါကြီးယုံကြည်ပါဘူးလေပြောပြီးတော့ငရဲချင်းမှကျတော့ကြောက်သေးတယ်ဆို तू ကတော့အပေမေးမှကာကွယ်တော့ပြောတော့ပြောတာပေါ့ကွာတို့ရွာကဟိုအမတ်လိုပဲပြောတော့မှတမျိုးကိုရရတော့လှုပ်တာကတမျိုးဆိုဘယ်လိုလုပ်စိတ်ချရမလဲလို့ဖះကိုအဲ့လိုများသွားထင်းနေသလားမသိဘူးကိုလည်းကိုကွယ်တယ်အပေကြမှာလေကိုကြောက်သေးလားဟုတ်တယ်ကိုကိုမယုံတာကဖះကိုလည်းအယုံမခိုင်းလို့ဖះကိုယုံကြည်ဖို့ခိုင်းရင်ကိုကိုလည်းယုံတယ်ဘာဖြစ်လို့လဲကိုကိုဖះအထားပြီးသားပဲဒါပေမဲ့ဒီပြဿနာကခုမှကြုံတာမဟုတ်ဘူးဖះလက်ထက်မှာလည်းကြုံနေရအဲမြတ်စွာဘုရားရဲ့ကပိလဝုပြည်မှာသုတ္တရဏမင်းရဲ့သားရည်မြည်ရသာနာပေါင်ရောက်ကုန်တယ်ဆိုပါဆိုဗျာအသားကြီးကလည်းဖះဖြစ်သွားတယ်နောက်ထပ်သားအလတ်ကလည်းနန္ဒမင်းသားလည်းယဟန်ဖြစ်နောက်မြည်လေးကြံသေးတယ်ဆိုတော့လေရှင်ရဟုလားဖြစ်နေယဟန်ဖြစ်ဆိုတော့အဲသူ့ညီသုတ္တရဏမင်းရဲ့ညီသူ့ရဲ့သားတွေနှစ်ယောက်ရှိပါတယ်ဟိုအနုရုဒ္ဓဆိုတာကတော့ဒီတာကူမင်း6ယောက်နဲ့အတူသာနာပောင်ဝင်လို့သူ့ရဲ့သာနာပောင်အဲ့ဒီနောက်ထပ်ကြံနေတာမာနမင်းသားတွေသူကအဲ့ဒီကပိလဝုမှာဘယင်ဖြစ်လာဘုရားရှိသားပါတယ်မာနလည်းနောက်ပိုင်းမှာသောတာပန်ကြီးပဲစာတွေတွေကသောတာပန်ဖြစ်တယ်လို့ပြောတယ်စာတွေတွေဆိုတာဘုရားစလာတဲ့အခောက်တွေကလို့ဖြစ်မှာပေါ့သူကတခါသာဘုရားကိုလျှောက်တယ်ရှင်ဘုရားကဒီညနေရှင်ဘုရားစီကပြန်ရင်တဲ့ပြန်တဲ့အချိန်မှာဆိုရင်ဒီပြည့်တော်ကပိလဝုပြည်ကြီးကအရှင်ဘုရားတို့နန်းတော်တွေကနေတော့ကနေတားကွာသွားပြီတဲ့ဟိုတော့ကခြားတိခြားကျဲအမှားတော့ကပိလဝုကလည်းကိုဘုရားရဲ့မွေးရည်အရမလို့တခန်းတနာကြီးဖွဲ့နေရတာဗျအမှားတော့ဒီရက်ကွက်တစ်ခွက်စာလောက်လည်းမသားနာဘူးအဲ့လိုပြောရင်ယုံမလားမသိဘူးစာထဲမှာရှိတယ်ဒေဝတဟကောလီယကပိလသာကီသုံးနိုင်ငံဆိုအာတကယ်အီယာမနိုင်ငံကြီးလေဘာမနိုင်ငံကြီးလို့လောဟာလာလို့မထင်နဲ့မဟုတ်ဘူးဘာမနိုင်ငံတော်လည်းမဟုတ်ဘူးမန္လေးတိုင်းတိုင်းစာလည်းမရှိဘူးမန္လေးမြို့ဧရိယာရှစ်မြို့နယ်စာလည်းမရှိဘူးအဲ့တော့သူတို့ကဘယ်လိုဆိုတော့အဲ့ဒီဒေဝတဟနဲ့ပါတယ်ကောလီကပိလကိုဒီနှစ်ပြည်နယ်ရဲထဲမှာရောဟဏီဆိုတဲ့မြစ်လေးရှိတယ်။တကယ်တော့ချောင်းသာသာပဲဗျာဒီမူးလောင်မရှိပါဘူးဥစဉ်သွားကြည့်ပါလေ။အဲ့ဒါလေးကိုကစင်းတုတ်ထားတဲ့ဆိုတော့တစ်ဖက်စီကံခေါ်တယ်။အဲ့တော့ရေလာတဲ့တစ်ဖက်ကစင်းနဲ့စီးထားလိုက်တာ။အဲ့ဒီကံရေကဒီနှစ်နိုင်ငံရဲ့စိုက်ပျိုးရေးကိုအလုံးအလောက်သုံးနိုင်တာတယ်။အဲ့တော့ဘလောက်ကြီးဘူးလို့မှတ်ကြည့်ပါလေ။နော်ကြီးပါကြီးတရားစာလောက်ပဲ။ရှိတယ်ဗျာ။အဲ့ဒီနှစ်ကမိုးခေါင်တဲ့ခါဆိုတော့တစ်ဖက်စာပဲရောက်လောက်တဲ့အတွက်ကြောင့်သူရကိုရညည်းနာအဲ့တော့ဖျားမျိုးတွေဆိုပြီးတော့တိတ်လေအထင်မကြီးနေတယ်အဲလူစရာဘလောက်အိန္ဒြေကြီးကြီးအဲဘလောက်ဇက်မြင့်နေပြောပြောရန်တွေ့ပြီဆိုရင်တော့ငယ်ကျွန်းငယ်နာဖော်ရတာအဲ့မှာကောလီယဆိုတာကအဲ့ဒီကတော့ဘီကြီးထဲမှာပစ်ထားတဲ့ကိုရေပြားရွာကဆွဲလို့ပစ်ထားတဲ့ရှင်ဘီသူကတော်ရရဆေးတွေတောက်လို့ပျောက်တယ်အဲ့တော့တာကီမီမီကအကြီးဆုံးအမကြီးကလည်းအဲ့ဒီယောဂဖြစ်တော့အဲ့ဒီတော်တဲ့သွားရင်ကသူတို့ချင်းတွေ့သူစားနေရစေစားပြီးတော့ပျောက်သွားရဲ့အိမ်တော်ကြာရကနေပြီးတော့တဖြည်းဖြည်းအဲ့သူတို့လူမျိုးတွေပွားလာတော့ဒါကောရီတာလူမျိုးတွေတာကီဝင်မျိုးမျိုးတွေကပိလဝုတ်တွေကတော့ဗာလဲဆိုတော့ဇက်ပြတ်မှာကြောက်လို့ဆိုပြီးသူတို့မောင်နှမအရင်ချင်း
ဇုံတွဲဇုံတွဲလိုက်ကိုမင်္ဂလာဆောင်ရတာ18တွဲရှိတယ်လို့ပြောရမှာပါတယ်เนาะအဲ့ဒီမှာအကြီးဆုံးအမကြီးကတွဲဖက်မဲ့လာအဲ့တော့အမကြီးအကြီးဆုံးဖြစ်လို့ရှိရင်ခင်ဗျားတို့နည်းနည်းပါးပါးသတိထားကြတွဲဖက်မဲ့မဲ့ပြီးတော့သူတို့အပယ်ခံရတယ်အဲသူ့ကိုအမိအရာထားပြီးတော့အားလုံးကမောင်နှမချင်းတက်ထပ်သူလားအဲ့ဒါသူကကိုရေပြောပြောလို့ဖြစ်လို့ကိုပဲပို့တယ်တော့ကျွန်တော်သူတို့ကလည်းဘယင်ဖြစ်လာတာပေါ့ဒါပေမဲ့အေးဆေးသေးပါပဲသူမျိုးကိုအဲ့ဒီရန်တွေ့တဲ့ခါကျတော့မှသိစေမယ်တို့မင်းသားအရှင်သခင်ကိုဖိတ်မယ်ဆိုတော့ကိုပဲကကိုနာကောလီယာနိုင်ငံသားတွေကအဲ့လိုလဲကြွေးကြော်ဒီ